ตะกูลาภิเจ้าณเยนี่มหาเตญญะอัจฉะนี่เปกุไดเปกุမျိုးဥဒ္ဓံမျိုးတိချမ်းမြေမြိုင်ကြောင်း၌တွင်တို့ဥပုသ္တရင်သီလအကျင့်သုံးခံယူစောင့်တည်ရန်ရောက်ရှိလာကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအဖြင့်ပေးလူဟောကြားအပ်သည့်အရိမစ်တေယဗုဒ္ဓဝင်တရားတော်ပရကဘာမှာနောက်ဆုံးပွင့်တော်မူမဲ့အရိမစ်တေယမြတ်စွာဘုရားရဲ့အကြောင်းအရာကိုဒီနေ့တရားချေခင်
ုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်လေးကကောင်းဖြီးထားမှပန်လို့ရတဲ့ဗတ္တရားတဲ့လေဘုရားငါးစုကိုပန်းပွင့်ငါးပွင့်နဲ့ပမာထားပြီးတော့လေးစုသောဘုရားတွေကတော့ပွင့်သွားကုန်ပြီတစုသောဘုရားကြာမှသေးတယ်အဲ့ဒီကြာတဲ့တစုသောဘုရားကိုပန်းနဲ့တင်စားပြီးတော့လောကအမျိုးသမီးများဟာပန်းပန်နေဆိုတာခေါင်းကိုတေတေတတ်တပြီးလိမ့်ပြင်ဆင်ပြီးတော့မှပန်းမွင့်လေးကိုနောက်ဆုံးတင်ပြီးတော့ပန်းတယ်လို့ပါရကဘာကြီးမှလည်းနောက်ဆုံးပွင့်တော်မူမဲ့အရိမတေယမြတ်စွာဘုရားတည်းဟူသောပန်းကိုပန်းခြင်းလို့ရှိရင်ခေါင်းဖီးထားရမယ်ဆိုတဲ့အဓိပ္ပာယ်ကိုဆောင်ပြီးတော့ခေါင်းဖီးထားမှပန်းလို့ရလို့အမိပေးထားတယ်အရိမတေယဗုဒ္ဓဝင်အကြောင်းအရာကိုဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သဗ္ဗညုဘုရားရှင်ကိုရောင်မြတ်ကြီးကိုရောတည်သောလောက်ခြေမောရှိခိုး၍ဓမ္မသဗ္ဗင်စတင်ဖွင့်ကြရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလောက်ခြေပြီးတော့ဘုရားရှင်ကိုရောင်မြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရားကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောင်မြတ်အားရှိကြောကိုယောပုဇောအပ်တဲ့နမေကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပုဇော၍ဓမ္မသဘင်စတင်ဖွင့်ကြရအောင်မန္တေတန္တိပဒသဗ္ဗဂေတဝဗုဒ္ဓရူပကံအာနုဘာဝံတတ္တေတန္တိတာဟံနမာမိသာရတံမန္တေပေါ်ရင်ညောင်ရွှေရောင်မဲခေဟုအောင်မြင်တင်ဆံပလင်နန်း၌တဏိပတာထိန်ခါပချိန်ခါကြ၍လူပြည်နတ်ပြည်နဂါပြည်ကလုံးပြည်တို့မှစုံကြီးကြွရောက်တော်မူလာကြကုန်သောသဗ္ဗဓာတုယောအစင်းတော်မျိုးမျိုးတကိုးတော်ထွေထွေကြက်တည်းအနန္တပမာဏသုံးသွဲအရွယ်တော်စာစာဓာတ်တော်ပေါင်းအများတို့သည်ဗုဒ္ဓရူပကံပွင့်တော်မူစားကရူပပုံဟံ32တန်းသောလက္ခဏာတော်ပေါ်ပေါ်လွင်လွင်ထင်းထင်းရှားရှားဘုရားရှင်ကိုရောင်မြတ်ကြီးရဲ့အသွင်တော်ကိုဂေတဝံတဆုကောယောနမုပေါ်အောင်ယူတော်မူကြကုန်ပြီ၍အနုဘာဝတောက်ပြောင်ထိန်ထိန်6ရောင်ရှိန်တို့ဖြင့်ဂုံသိန်ကွန်မြူတကိုယ်တော်မြတ်အထူးကိုဓာတိတန်တီတဘောအနဲ့ဓမ္မဆက်တို့ကိုဟောမြတ်ခပြတော်မူသည်ဖြင့်မြိုင်မြိုင်ဆိုင်ဆိုင်ကွန်မြူလည်းအထူးသည်ဖြင့်လှလှပပပူဝင်ရအောင်လွတ်ထွေပြီပြတော်မူကုန်လတံတံဗုဒ္ဓရူပကံနောက်အနာကရောင်ဝါလျက်သဖြင့်ယုတ်တာပေါင်းစီဓာတ်ပေါင်းစုံကိုရောင်မြတ်ကြီးကိုသာရတံမျောတွေးစီကယခုလိုအဝေးရကလေးမြတ်ကြီးညိုယိုသေးလာစွာအဟံရောင်တော်ပြန်ပွဲဝင်နှဲရံမျော
ပြန်ပွဲဝင်ရမြောဖယံတပိတော်သည်နမေနမမိကောင်းမှုရေအနန္တနဲ့တောင်စုချွေးဝေပန်တာပြီတော်မြောတအာကိုလက်စုံမူကား ရှေခိုးဦးညွတ်ကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဆိုလိုက်ပါစัจ္ဇဝလအနန္ဒ၌ လုံးစုံခတ်သိမ့်တတ္တဝါတွေကိုမာတန်တန်ဘူပံဆွဲတဲ့ကိုမာတန်တန်ဘူပံဆွဲတဲ့ကိုဆင်းရဲလေခင်ပါစေကိုဆင်းရဲလေခင်ပါစေဘေးအတန်တန်ရံခတ်သိမ့်တို့ရောင်းကတိန်လို့ငြိမ့်ပါစေ စေမာတန်တံဘူပံဆွဲတဲ့စေမာတန်တံဘူပံဆွဲတဲ့စိတ်ရှင်းရဲ့လေကင်ပါစေစေရဲ့ကုန်ခန်းနိဗ္ဗာန်စေရဲ့ကုန်ခန်းနိဗ္ဗာန်စံမြနိုင်ပါစေ ဗုဒ္ဓဟောကြားမေတ္တာထဗုဒ္ဓဟောကြားမေတ္တာထပွားတဲ့တံပါပဲပွားတဲ့တံပါပဲစัจ္ဇဝလအနန္ဒ၌စัจ္ဇဝလအနန္ဒ၌လုံးစုံခတ်သိမ့်နဗျမာတွေလုံးစုံခတ်သိမ့်နဗျမာတွေကိုမာတန်တံဘူပံဆွဲတဲ့ ကိုယ်ဆင်းရဲလေခင်ပါစေကိုယ်ဆင်းရဲလေခင်ပါစေဘေးအတန်တန်ရံခတ်သိမ့်တို့ဘေးအတန်တန်ရံခတ်သိမ့်တို့ရှောင်းကတိန်လို့ငြိမ့်ပါစေရှောင်းကတိန်လို့ငြိမ့်ပါစေစိတ်မာတန်တန်ဘူပံဆွဲတဲ့စိတ်မာတန်တန်ဘူပံဆွဲတဲ့စိတ်ဆင်းရဲလေခင်ပါစေ ရှင်ရေကုန်ခန်းနိဗ္ဗာန်စံမြနိုင်ပါစေအေဒါကဗုဒ္ဓဟောကြားမေတ္တာထဗုဒ္ဓဟောကြားမေတ္တာထဝါတဲ့အတံပါပဲ တဗ္ဗေတိယောဝုဇန္တုသောကောရောဂောဝိနာတတုမာတေဝွန်တွန်တရာယသုခိတိကာယူဘောဘဝတဗ္ဗေတိယောလုံးစုံသောဘေဥပယောဂအန္တရေဟုသမျာပေါင်းတို့သည်ဝိဝေဇန္တုရှောင်လွယ်ပြောင်းပြကြပါစေကုန်သောကောစသောကတရားသည်၎င်းယောကောစကအနာယောဂာသည်၎င်းဝိနာတတုပြောင်းပြပါစေ အန္တရာယအန္တရေပေါင်းတို့သည်မာဘုံတို့မကြမရောက်ကြပါစေကုန်လင်ဒုက္ခိဒုက္ခိတံကိုစိတ်နှဖျားကြံမှချမ်းသာဝန္တာကြကုန်သည်ဖြစ်၍ဒီကာယူကတည့်ရတံကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်း မေတ္တာအာတိတမေတ္တာပဋ္ဌာနာများပြုပြီးတော့ဂနေ့သမသဘင်ကိုဘုန်းကြီးတို့စတင်ဖွင့်ပါတယ်လက်ဥကလေးတွေအောက်ချထားပြီးတော့မိမိတို့ရေရှည်ထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်ပြီးတော့ဘုန်းကြီးတို့ဂနေ့မနက်ပိုင်းမေတ္တေယအရိမေတ္တေယဘုဒ္ဓဝင်အရိမေတ္တေယရဲ့ဖရာအကြောင်းပေါ်လေးဘုန်းကြီးတို့ဗဒ္ဒကဘာကြီးမှာနောက်ဆုံးပွင့်တော်မူမဲ့ဖရာ ဘုရားကံကောင်းပါလေ။ဘာဖြစ်လို့ကံကောင်းတာတုံးဆိုတော့ဘုရားနှစ်စုချာမှာလူဖြစ်ရလို့ဘုရားနှစ်စုချာဘာဖြစ်ရလို့လူဖြစ်ရပါဘုရား။
เอทุกข์ดิบวชกองนี้กูย่านนี่ล่ะกูกุตุกรรมกูตึกอเทมะเต้เนปริตัยโตกอรมะป่วนหนอมูตวาเนพะยาไม่มีไล่อ่ะเบิ่มเลยตาตนาโรจีเนจုံยาเรดีตาตนาโรจีกုံตวาบีโซยโหหนองพะยาป่วนหมดลุอริมิตเตยพะยาโซราจันเต้เรအရိမစ်တေယဘုရားအရိမစ်တေယဘုရားအများခေါ်နေတာတော့အရင်မရေယအရင်မရေယလည်းမဟုတ်ပါဘူးပရိသတ်ကြီးစာလို့ပြောရင်တော့အရိမစ်တေယအရိဆိုတာကယံသူမစ်တေယဆိုတာကမေတ္တာကိုယ်ပေါ်မှာယံသူလို့ဆက်ဆံတဲ့ပုဂ္ဂိုလ်ပေါ်မှာတော့မှမေတ္တာထားနိုင်တဲ့ဘုရားမူလို့အရိမစ်တေယမိမိရဲ့အပေါ်မှာယံသူလိုဆက်ဆံတဲ့ပုဂ္ဂိုလ်များပေါ်မှာတောင်မှမေတ္တာထားနိုင်တဲ့ဘုရားကိုအရိမစ်တေယပါဘုရားတဲ့လေအရိမစ်တေယအေးအဲ့ဒါပါဠိစလုံးကြကြလေးပြောအရိမစ်တေယအရင်မရေယအရင်မရေယနဲ့ဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒါကအဲ့ဒီတော့ဘုန်းကြီးတို့ဒီဘုရားရှင်ကိုရမြတ်ကြီးတွေပွင့်သွားတာကိုလေးစုသောဖျားပွင့်သွားတာကိုရှေးစတော်ကြီးများကဥဒ္ဒင်ကမန္တယောနာဝါဩဟိနာတတ္ထနာရုဟာဣဒံပိအဒနာဒိဋ္ဌာဧတန္တနာကတာရုဟာဘွန်တော်တရားနာပရိသပေါင်းသူတော်ကောင်းတို့ဣဒကမေယေဝဘဒ္ဒကဟုထုံးမြရောင်လင်းဤငါတို့ကဘာအတွင်၌သာလျှင်ဣဒာဒီပေဇဗုဒီဟုတွင်မီတောင်ထုံးဤငါတို့တောင်ကျွန်းကြီး၌သာတယောတိတ်သောနာဝကကုတံကောနကတ္တပဟုနာမစိုက်ချွန်အောင်တကိုနှင့်ပြောင်းဝန်ကြီးကြီးသုံးစင်းသောဖောင်တော်ကြီးတို့သည်ဥဒ္ဒင်ကမံစီသံမောင်းသံမြေလုံးလျံ၍ချိတ်ညံသေးသေးတိမ့်တိမ့်လဲအောင်မဆဲဆဲပြန်ကရဲ့ပြန်မြတ်တက်ဆန်တော်မူကြလေကုန်မည်တထထိုနိဗ္ဗာန်ကတို့တောင်ရွှေမြို့သို့နိဗ္ဗာန်ကတော့တောင်ရွှေမြို့သို့ဆောင်ပုတ်ကဲ့သွင်းဖောင်တော်ကြီးသုံးစင်းတို့၌တုံမေတန်ရောစင်မိခင်မင်းကြည့်၍မငြီးနိုင်ကြဘုံဘဝမှာမထကြညောင်းသင်လူအပေါင်းတို့သည်အနာရူဟာဟောင်ကြီးကိုများမမြင်ရပဲလွဲကြီးလွဲလျက်ချောင်းလွဲဖဲသုံးမစည်းလိုက်ကြရကုန်သည်ဖြစ်၍ဩဟိနာအိုလာသေးလာတပွားဝါနှင့်ရှေလျာမဆုံမိမတုံးမတခုတ်ခုတ်တောင်းဘေးကြီးရောက်၍ထွက်ပေါင်းမရာကြံရင်၍နေကြရလေကုန်မည်ဣဒာပိငါတို့ဖယားထင်အရှာပင်ငါတို့ဖယားထင်ရှားပင်တရားတိုင်မောင်းပဲ့တင်ဆောင်များရိုင်ညောင်းစောညံစီတော်တန်နဲ့ထက်ဆန်ဟိဖောင်းတော်ကြီးကိုလည်းပဲဒိဋ္ဌာဒိဋ္ဌာယေဝဖယားဖောင်းမှုမဖူးရလိုက်မထိုက်မနာရှင်တော်ထမ်းသည်တရားတန်ခါယရဏဟုယောဝါထွန်ပပယ်ပိုင်းမြကိုဝေကမုံမုံမြင်ယုံသာမြင်လိုက်ကြရကုန်၏အဒနာကတို့ဖောင်းကလက်ဆောင်တဖို့ဒါနသီလဘာဝနာကောင်းမှုမစုမထားလက်ကင်ပါကြခြင်းကြောင့်အနာရူဟာသင်ဘောဖောင်းစီမာလိန်ကြီးကအနိမခံဟိဟိညာမြကြောက်ကံတွန်းထုတ်နောက်ပြန်ရုပ်လျက်ခွာဆုတ်လီပြီးဆက်ကုန်ဟိသဖြင့်မစီမလိုက်ကြကုန်မဲသာဩဟိနာ
इमा बेकं गये जनाई बेमंजी यो तमो मोप्षे हे ओनी दा जाये वे निजा याली गोमी अनागे दे मिदे म्या स्वाम्या मेचामी सलालुनी फाउंडो जी नाई अरुहा अरुलाया अम्यां खोंकु फाउंडो उगा सुजु म्याई म्याई ले उठायुए सी नाई जा बाजे जे जोगा डोमे तंदरा बुए जं डफे कंदो ठुलन लो न्याओ दें दुरो गाउनो दी ए दंडु गडो फाउंगा लसाउं ताबो दाना दीला भावना जी गो गडो फाउंगा लसाउं ताबो सागा दी दी दाना दीला सुरे भावना जी गो अभी खुगा ओ श्यामी वे ने जाया गो यादरी ปนหมู่ตัวเดพญาเลซูที่พญาเลซูหาบุญนี้โตตุสุพญาก็တော့ပြောမနေနဲ့တော့သာသနာလည်းမတွေ့လိုက်ရဘူးพญาလည်းမဖူးလိုက်ရဘူးเลซูမြောက်พญาဖြစ်တဲ့ก็ธรรมะเมียสวาพญาရှင်ก็တော့เมียเนี่ยบุญนี้โตเตล้วยล้วยตัวดาบิตัตติ 2950 दिने भोई रो त्या छे गे से गाव ने तुरो से ने ट्वे ने यारा कां काव ने रे सो जीवा कां काव म्या स्वा तादना कां काव दूदा ट्वे नाइना कां काव म्या स्वा तादना कां काव दूदा ट्वे नाइना कं कौम्यस्वा तादना कं कौं दुदा ट्वे नाइना सोजी ဘုန်းတော်ကံတော်ညံတော်အလွန်တရားကောင်းမြတ်တော်မူသောအလွန်တရားကြီးမြတ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့သာသနာတော်ကြီးကိုကံကောင်းတဲ့သူတွေဓာတ်တွေ့နိုင်တယ်အဲ့တော့ဘုန်းကြီးတို့ပြေသာပုံတော်ကောင်းတို့ကံဆိုးနေသလားကံကောင်းနေသလားအေးအတိတ်ကံကောင်းတဲ့အလုပ်တွေကိုလုပ်ခဲ့လို့အခုဘုရားမှာလည်းပဲကောင်းတဲ့သာသနာတော်ကြီးနဲ့တွေ့လို့ တို့ဟာအတိတ်ကကံကောင်းနေများကြီးစုဆောင်းနေတာပဲအဲအဲ့ဒီတော့ကောင်းနေတဲ့ကံတွေကိုတစ်စင်းနဲ့တစ်စင်းမြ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 င်းပြီးတော့ကောင်းတဲ့ကံတွေပဲဆက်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 ပြီးတော့သွားမယ်ဆိုရင်ဟောဘုန်းကြီးတို့နောက်ဆုံးပွင့်တော်မူမဲ့အရိမေတ္တယမြတ်စွာဘုရားဖူတွေ့ရမယ်တဲ့ဒါကြောင့်ဘေးဒါလိုက်ဆိုသမ်းမှာတရားစီကြီးမြည်ဟိဘဝေတ္တိုင် မြည်ဟိဘဝေတ္တိမြည်ဟိဘဝေတ္တိတရားစီကြီးတရားစီကြီးယွန်းစောတိမြည်ဟိဘဝေတ္တိကိလေသာနာပိတ်၍ထားတို့များမကြနိုင်ကိလေသာနာပိတ်၍ထားတို့များမကြနိုင် မကြပြီသောပန်းကြီးရောဟေအော်ညီ၍မိုင်မကြပြီသောပန်းကြီးရောပန်းကြီးရော
ေဩညီ၍မိုင်သုံးစင်ဖောင်တော်လွဲဖဲကျော်တို့တော်ပန်းလို့ကြံခဲ့ပြီသုံးစင်ဖောင်တော်လွဲဖဲကျော်တို့တော်ပန်းလို့ကြံခဲ့ပြီကျုံစေဖောင်ကြီးပဲ့အမီခိုစီနိုင်မသင်ကြမည်ကျုံစေဖောင်ကြီးပဲ့အမီခိုစီနိုင်မသင်ကြမည်မစ်ဒီဖောင်တော်အသင့်မျောဥတော်ခန်းကစီးဖို့ရည်မစ်တေဖောင်တော်အသင့်မျောဥတော်ခန်းကစီးဖို့ရည်ကတို့ဖောင်ကရိတ်ခါလှစူမဆောင်မတော်ကြမည်ကတို့ဖောင်ကလက်ဆောင်သာစုမဆောင်မတော်ကြမည်အေးဒါကြောင့်ဒီဓမ္မကဗျာလေးတွေကိုခွင်တို့ပြေတာဘုံတော်ကောင်းတို့ကိုညာလေးနဲ့ကိုဆင်ញင်ကြည့်ပြီးတော့ဩဘုရားစုစုတရားစီတီရိုက်စော်တီးပြီးတော့တတ္တဝဝိနေယတွေကိုတစ္ဆာတရားတွေဟောသွားတာငါတို့ဘာဖြစ်လို့ပါမသွားတာတော့ဆိုရင်ကိလေသာနာပိတ်၍ထတို့များမကြနိုင်တဲ့ဘုန်းကြီးတို့အဲ့ဒီဘုရားတွေပွင့်တော့ကဘုန်းကြီးတို့နားတွေကကိလေသာတွေနဲ့ပိတ်ဆိုပြီးတော့ထားတော့ပွင့်တော်မူသွားတဲ့ဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့တရားစီမောင်းတန်နေဘုန်းကြီးတို့မကြားခဲ့ရဘူးတဲ့ဘာဖြစ်လို့မကြားခဲ့ရတာတော့ဆိုနာပိတ်ထားလို့ဘာဖြစ်လို့မကြအေးဘာတွေနဲ့ပိတ်ဆိုထားတော့ဆိုတော့လောဘဒေါသမောဟမာနရာဂဆိုတဲ့ကိလေသာတွေနဲ့ပိတ်ထားလို့ဘာတွေနဲ့ပိတ်ထားအေးဒါကြောင့်မို့လို့ကိလေသာနာပိတ်၍ထားတို့များမကြနိုင်မကြပြီတော့ပန်းဤရောဟေအောင်ကြီး၍မှိုင်ဘုရားဟောတဲ့တစ္ဆာတရားတွေတို့မကြတဲ့အခါကျတော့သန္တနာထဲမှာဂျင်းနေပြီးတော့သွားတာပင်မလိုက်တာလူဘဝရောက်လဲလူဒုက္ခခွေးဘဝရောက်လဲခွေးဒုက္ခဒုက္ခတွေမျိုးမျိုးနဲ့ခန္ဓာဝန်တာယေသမီးရေစီဝါရေအိမ်တော်ရေတာဝန်တွေထမ်းပြီးတော့လူလဲပန်းလာပြီတဲ့ရီယောနေပြီတခါတည်းတရက်ဒီမြငပြောဒီမြပရိသတ်ရီယောနေရင်စားလို့ကောင်းသေးလားအေးအဲ့ဒီလိုဖြစ်နေပြီဒုဘဝဟာလဲပဲဒါကြောင့်မကြပြီတော့ပန်းရီယောဟေအောညီးဝေးမိုင်သုံးစင်ဖောင်တော်လွဲဖဲကြောတို့တော်ပန်းလို့ကြံခဲ့ပြီကျုံစေဖောင်ကြီးပဲ့အမိခိုစီနိုင်မှတင်ကြမည်ကျုံနေတဲ့ဖောင်ကြီးကိုကျုံနေတဲ့ဖောင်ဆိုတာယခုဂေါတမမြတ်စွာဘုရားရဲ့သံဃာတော်ကြီးကိုပြောတာဒါပေမဲ့လို့ဘုန်းကြီးတို့ဆေးရမှာကဥက္ကံကမဟုတ်ဘူးဘိသတ်တွေနောက်မီးကဘယ်ကဆေးရမှာလဲအေးဖောင်ကြီးရဲ့အလျားကဥပမာလေးဘုန်းကြီးတို့ပြေးလိုက်ကြတော့ဖောင်ကြီးရဲ့အလျားကဘယ်လောက်ရှိတော့လဲအလျားက9000ရှိတာဘယ်လောက်ရှိလဲ9000 9000မဟုတ်ဘူး9000အဲ့ဒီ9000ကအခု2500နဲ့50ဆိုတော့ဘုန်းကြီးတို့ရှေ့ပိုင်းကိုမမီလိုက်ရတော့နောက်ပိုင်းအမီးပိုင်းလေးပဲကြံတော့တဝက်ကျိုးသွားပြီတဝက်ကျိုးတဲ့ပြင်ကို150တောင်လုံးနေပြီအဲ့တော့ဘုန်းကြီးတို့ကြုံနေရတာကပရိသတ်တွေဥက္ကံလာပဲ့ကံလာမိယုံနေလေးမိလိုက်ရတာတခါလေအေးဒါကြောင့်မို့လို့ကြုံတဲ့ဖောင်ကြီးပဲ့အမိခိုစီးနိုင်မှတင်ညာမိပါရမီတွေပြည့်လို့ဘုရားလည်းဒါနသီလဘာဝနာကုသိုလ်ကံတွေများများအထောက်ထားလို့ဒီဘဝမှာမေညာဘုညာနိဗ္ဗာန်ကိုရနိုင်မဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲလိုက်သွားပါတော့အဲ့ဒီဖောင်တော်ကြီးရဲ့အမိကိုကင်ဆွဲပြီးတော့လိုက်သွားပါတော့အဲ့ဒီလိုမှမဟုတ်ဘူးဆိုရင်
मिटे फाउनो अतेम्यो उरो खांगा सिवो यीरे एरी फाउनो यीने गौरमा म्या स्वामी जाये गौरमा म्याये दादना फाउनो यीने लाइलो मम्मी दोले बे नौकाने वीरो फाउनो यी ढसे सदा बेबी रो सीधा माउदा मिलो न्या म्या ချိန်ညာသေးတဲ့နောက်ကဖောင်တော်ကြီးတစင်းကလည်းဘေးတရေထွက်ဖို့လို့အစဉ်သိဖြစ်နေပြီအေးဒါကြောင့်မလို့မေတ္တေဖောင်တော်အသိမျောဥတော်ခန်းကစီးဖို့ကြီးတဲ့အဲ့ဒီမေတ္တေကမြတ်စွာဘုရားလက်ထက်ကြတော့ဘုန်းကြီးတို့ကပဲ့ပိုင်းကစီးမှလားဥခန်းကစီးမှလားအေးအဲ့ဒါဘုန်းကြီးတို့ကံကောင်းနေပြောတာဘုရားရဲ့သာသနာတော်ကိုပဲ့ပိုင်းမဲ့မိလိုက်ပေမဲ့လို့ နောက်ပွင့်တော်မူမဲ့ဘုရားကြတော့ဘုန်းကြီးတို့ကဂျားထဲမှာနေတဲ့လူတွေဆိုတော့ဥက္ကံကိုမိတယ်ဘာကိုမိလဲဥက္ကံပါဘုရားဟိုဂေါတမမြတ်စွာဘုရားကတော့ဘုန်းကြီးတို့ဥက္ကံမမိလိုက်တော့ဘူးမိသလားမိပါဘူးဘယ်ပိုင်းမဲ့မိလိုက်တာနောက်တစ်စင်းထွက်လာပြီခေါ့မှာထွက်လာတဲ့အစင်းဆိုတော့ကိုကဒီဘုရားသာသနာတော်နဲ့ခိုဘုရားသာသနာတော်ဂျားထဲမှာဆိုတော့ကိုကဘုန်းကြီးတို့ရှိကိုထိတ်တိုက်လိုက်ဘုန်းက
ဖောင်းကရိခလာဆုမဆောင်းမတော်ကြမည်ပွင့်တော်မူမဲ့ရိမတိယမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်မှာဥတော်ကန်းကလက်ဦးပိုင်ပိုင်စီးနိုင်မှုအေးဘုန်းကြီးတို့ပြည်သားပေါင်းသူတော်ကောင်းတို့အရူရာအရုံရာယာအမြန်ခုံကူဖောင်းတော်ဦးကစူးစူးမြိုင်မြိုင်လက်ဦးထိုင်၍စီးနိုင်ကြပါစေခြင်းကြိုးငါတုံမေတန်တရာဘွဲ့ကြံတဖက်ကန်းတို့ထွက်လန်းလိုညောင်သင်သူတော်ကောင်းတို့သည်ဧတံတုကတုဖောင်းကလက်ဆောင်တဘူစာဂတိတိဒါနသီလဘာဝနာကြီးကိုဩအပိခူကရှာမိလိုက်ကြကုန်ရာတတိဘုန်းကြီးတို့ဘုရားကြီးတဲကြကြောင်းလေးစောက်တာယဟန်နေခမ်းညာရှင်နေပြုကြနဲ့ဒါနာကုသိုလ်ကောင်းမှုတွေလုပ်နေတယ်ဆိုတာပေးတတ်တယ်ဘာလုပ်နေတာလို့ဆိုရင်လက်မှတ်ဖြတ်နေတာဘာလုပ်နေတာလဲဖောင်းတော်ဦးကလိုက်နိုင်အောင်လို့ဥပုသ်တည်င်းတီလာတွေစောက်တည်ဝိပဿနာသမထဘာဝနာကမ္မထတရားတွေကြိုးစားပွားများအထုံနေကြတယ်ဆိုတာကိုကိုကိုအပေးတာအိုးနောင်ပွင့်တော်မူမဲ့အရိမတိယဘုရားဒီဘုရားကဒီတဆူတဲ့ကြံတော့တာကပတ္တကဘာမှာပွင့်မှာဒီဘုရားကငါတို့မိသွားအောင်လို့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်နေတာလက်မဖြတ်နေတာလို့ကိုစီးမဲ့လက်မကိုဖြတ်ကိုနေရကိုတတ်မှသူများတတ်မှတ်ပေးလို့ရတာမဟုတ်ဘူးဘယ်ခန်းကလိုက်မလဲဥကန်းကလိုက်မလားအလဲပိုင်းကလိုက်မလားနောက်ဆုံးအမီးပိုင်းကပဲခိုးစီးမာလားဆိုတာကတော့ကိုစီးမဲ့နေရကိုကကိုဆုံးဖြတ်လောကခကြီးဘုန်းကြီးတို့ပြောမယ်လောကခကြီးသွားတာတောင်မှဟိုးငါရိုးရိုးပါစင်ကြီးကားနဲ့လိုက်မယ်သို့မဟုတ် express မှန်လုံးကားကြီးနဲ့လိုက်မယ်သို့မဟုတ်ကိုပိုင်ကားနဲ့သွားမယ်ကားတောင်မှ3-4ဆင့်ရှိတယ်လို့ပေါ့ပါစင်ကြီးကားနဲ့လိုက်တော့တိုးတိုးခွေခွေကြကြသိသိ express ကားနဲ့လိုက်တော့နည်းနည်းတော်သေးတယ်အဲရန်ကုန်းလေးပါလေးနဲ့ချောင်းချောင်းချီချီကိုယ်ပိုင်ကားနဲ့သွားရင်တော့ပြောမနေနဲ့တော့ပေါ့သိချမ်းသာတယ်ပေါ့ဒါပြောနေတာဒီတိုင်းပဲတို့နောက်ပွင့်တော်မူမဲ့အရိမတိယမြတ်စွာဘုရားသာသနာတော်မှာငါတို့ဘယ်ကနေထိုင်စီမလဲဥကန်းကပဲထိုင်စီမလားအလဲကောင်ကပဲထိုင်စီမလားသို့မဟုတ်အမီးပိုင်းကပဲခိုးပြီးတော့လိုက်သွားမလားဆိုတာကတော့အဲ့ဒါကိုယ့်ပေါ်မှာကိုယ်မူတည်ပါလေကိုယ်မှာဒါနအင်အားတွေအများကြီးရှိထားမယ်သီလအင်အားတွေအများကြီးရှိထားမယ်ဝိပဿနာသမထဘာဝနာအင်အားတွေအများကြီးရှိထားမယ်ဆိုရင်ဦးကန်းကထိုင်ပြီးတော့လိုက်ရမယ်ဒါကြောင့်မို့လို့ပွင့်တော်မူမဲ့အရိမတိယမြတ်စွာဘုရားရဲ့ဗုဒ္ဓဝင်အကြောင်းအရာကိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့နားလည်ထားမှဒီအရိမတိယမြတ်စွာဘုရားကိုမြဝါထင်းတင်ဖူးမြင်ခြင်းရင်ဘုရားတပည့်တော်တို့ဘယ်လိုကုသိုလ်ကောင်းမှုတွေလုပ်ရပါမလဲဘုရားလို့မေးလိုက်ရင်ဒီတရားလေးကိုနားကြားပြီးတော့မှအရိမတိယဘုရားဖူးဖို့လို့
ဒီကုသိုလ်ကောင်းမှုတွေမလုပ်ရသေးဘူးဆိုရင်လည်းပဲအဲ့ဒါကြိုးစားပြီးတော့လုပ်ဖို့လို့တိုက်တော်မာတယ်အဲ့ဒီတော့အရိမတေယဗုဒ္ဓဝင်တရားတော်ကိုဘုရားရှင်ကိုရောမြတ်ဗမာဟောတော်မူတော့ဆိုရင်ကပိလဝတ္ထုနေပြီတော့တဲ့ဧကံသမယဘဂဝါကပိလဝတ္ထုသမိန်နိဂျောဒရာမေဝိဟရတိဧကံသမယခါတပါစီတော်ကဘဂဝါဘုန်းတော်၆ပါးသဖြင့်သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးသည်ကပိလာဝတ္ထုသမိန်ဖွာတော်မူရာဌာနဖြစ်ပေသောကပိလောလို့ခေါ်တဲ့နေပြည်တော်၌ဏိဂျောဒရာမေဏိဂျောရာယုံเจ้าမှာဝိဟရတိယပဒါလေးလေးဖြင့်မြတ်ကြီးရွှင်ပြောဟုတတိယသုံးငါဆံပေတော်မူခဲ့ပါပေတတိဘုန်းကြီးတို့မြတ်စွာဘုရားဖွာရဇာတိဖြစ်တဲ့ကပိလဝနေပြီးတော့နိဂျောဒံယုံเจ้าမှာမြတ်စွာဘုရားသတင်းသုံးနေတော့မြတ်စွာဘုရားရဲ့မိတွေးတော်ဖြစ်တဲ့မဟာပဇာပတိလို့ခေါ်တဲ့မိတွေးတော်ဂေါရမီအဲ့ဒီမိတွေးတော်ဂေါရမီကြီးဟာရွှေဖြင်းအိုကြီးထဲမှာဖြင်းအိုဖြင်းအိုအဲ့ဒီဖြင်းအိုးကရွှေနဲ့လုံထားတာဖြင်းအိုးဆိုတာထိတ်ဝကြဲကြဲနဲ့ဘုန်းကြီးတို့အိမ်ထဲမှာရေထက်တဲ့ပြီးတော့သုံးနေတာအဲ့ဒီဖြင်းအိုးအဲ့ဒီဖြင်းအိုးကရွှေနဲ့လုံတဲ့ဖြင်းအိုးကြီးအဲ့ဒီရွှေနဲ့လုံတဲ့ရွှေဖြင်းအိုးထဲမှာရွှေတွေကိုအမုံလုံရွှေမုံလုံဆိုတော့ဘုန်းကြီးတို့ပြေတာအခုဖရားတွေဘာတွေရွှေချတဲ့ရွှေဆက်ကူပေါ့အဲ့ဒီရွှေဆက်ကူကဒါရွှေပြားကိုခတ်ထားတာပဲအေးမြေကြီးတွေအဲ့ဒီဖြင်းအိုးကြီးတွေကိုထက်ရွှေမုံတွေထက်ထဲပြီးတော့မြေနဲ့ရွှေမုံတွေနဲ့ရောပြီးတော့အဲ့ဒီထဲကိုဗာမျိုးစေးတွေချတော့ဆိုတော့ဝါစေးတွေဝါစေးလေအေးဝါစေးတွေချပြီးတော့ဖြင်းအိုးကြီးတွေထဲမှာတခါလဲဝါပင်တွေဝါစေးတွေပြိုးထားတာပြေးတိုက်ဖြင်းအိုးတစ်လုံးတစ်လုံးမှာရွှေတွေထက်မြေကြီးတွေထက်ရွှေမုံတွေထက်မြေကြီးတွေထက်အဲ့ဒီလိုတခါလဲဝါစေးတွေစိုက်ပြီးတော့ပြိုးထားတာအများကြီးပဲကပိလို့ရွှေနန်းတော်မှာအဲ့ဒီတော့ပေါက်လာတဲ့အခါကျတော့ဘာပင်တွေပေါက်တော့ဆိုတော့ရွှေဝါရောင်အစင်းရှိတဲ့ရွှေဝါပင်တွေပေါက်လာတယ်။အဲ့ဒီမျိုးစေ့တွေကိုကျဲစင်ကာလမှာလည်းပဲမဟာပဇာပတိမိတွေးတော်ဂေါတမီကြီးကဒိဋ္ဌံနဲ့ကျဲတာ။ငါသားတော်ဖရာကိုငါရွှေတင်ငန်းလူမလို့။ဒါကြောင့်မို့လို့ငါကျဲချလိုက်တော့မျိုးစေ့တွေဟာဝါပင်တွေဟာလည်းပဲရွှေရောင်အစင်းရှိတဲ့ဝါဝင်းနဲ့ရွှေဝါပင်တွေပဲပေါက်ပါစေလို့အဲ့ဒီလိုဒိဋ္ဌံပြီးတော့ကျဲလိုက်တာပရိသတ်ရေပေါက်လာတဲ့အခါကျတော့ဝါပွင့်နေဟာမဟာလီကားပွင့်နေတူတယ်တဲ့ဝါသီးတွေကတော့မြအစင်းနဲ့တူတယ်တဲ့အဲ့ဒီဝါသီးတွေကိုရွှေလင်ပန်းနဲ့ကောက်တို့လိုတောင်းစုပ်ပလုံးစုပ်နဲ့ကောက်တာမဟုတ်ဘူးညစာဘုရားကမွန်မွန်မြတ်မြတ်သင်္ကန်းလူမှာအဲ့ဒါတခါတဲ့ရွှေလင်ပန်းနဲ့ကောက်อยู่ကောက်ရုပ်ပြီးတဲ့ခါကျတော့ပရိသတ်ကြီးဝါကုန်းဖြစ်အောင်ကြိတ်ပေါ့ဝါကုန်းဖြစ်အောင်ကြိတ်လို့ပြီးတဲ့ခါကျတော့ရက်ကန်းစင်တွေစင်ရောရက်ကန်းစင်တွေကိုစင်တဲ့ခါကျတော့အဲ့ဒီရက်ကန်းစင်တွေကိုအမွေးနသားတွေပဲ့ဖြန်းလူတွေကိုအဆောက်ရှောက်ထားသူကိုယ်တိုင်လည်းပဲဆယ်ပါးသီလခံယူဆောက်တည်ပြီးတော့အဲ့ဒီမဟာပဇာပတိဂေါရမီထေရမြို့သမီးကြီးဟာမဟာပဇာပတိမိတွေးတော်ဂေါရမီကြီးဟာကိုယ်တိုင်ရက်ကန်းစင်မော်တက်လို့ရက်ကန်းခတ်တယ်ရက်ကန်းခတ်တဲ့အခါကျတော့ဘာလို့ဖို့တော့ဆိုရင်သင်္ကန်းလှူမလို့အဲ့ဒါသင်္ကန်းရက်တော်မူတာဘယ်နှထဲရတော့ဆိုရင်ပြေးတိုက်ရွှေသင်္ကန်းနှထဲရတယ်တဲ့ရွှေသင်္ကန်းဘယ်နှထဲနှထဲတော့ရွှေသင်္ကန်းတွေကိုဗရမယကျုပ်ကျုပ်ဆိုတာဒီနေ့ခေတ်ဘုန်းကြီးတို့လက်ဘင်းထဲမှာဆွဲကြတာအရစ်ကလေးနဲ့တချို့ရှင်သင်ဝလိတွေဘာတွေဆောင်းဆောင်ပြီးတော့ထဲထားတာကျုပ်ကျုပ်ကျုပ်အဲ့ဒီကျုပ်မျိုးအကြီးစားကြီးအဲ့ဒီကျုပ်မျိုးအကြီးစားကိုဘာနဲ့လှုပ်တာတုံးဆိုဗရမယနဲ့လှုပ်ထားတာအဲ့ဒီဗရမယကျုပ်ထဲမှာရွှေသင်္ကန်းနှစ်စုံကိုထည့်ပြီးတော့ကပိလို့ရွှေနန်းကမောင်းမမိတ်တန်ချွေရန်သင်းမင်းနဲ့အကုန်လုံးအချမ်းအယံနဲ့မိတွေးတော်ဂေါရမီကြီးကမြတ်စွာဘုရားတည်င်းသုံးနဲ့ဤဂျောဒာယုံเจ้าကိုရောက်လာတယ်တဲ့သင်္ကန်းကမလို့ဘာကမလို့လဲသင်္ကန်းနဲ့ထည့်ယူလာမြတ်စွာဘုရားရှေ့ရောက်တဲ့အခါကျတော့မြတ်စွာဘုရားကိုသင်္ကန်းနှစ်ထည့်လှူတယ်တတော်ဘုရားမေတော်ကြီးကိုယ်တိုင်
ရွှေပြင်းအိုးကြီးထဲမှာရွှေတွေနဲ့ရွှေမုံတွေနဲ့မြေကြီးတွေနဲ့ရောဝါးစည်းတွေကိုဒိဋ္ဌံပြီးတော့ကျဲလိုက်တာဗျာဟာတခါတော့မဟာလီကအရှင်းရှိတဲ့ရွှေဝါးခွန်းတွေကိုရလို့မေတော်ကြီးကိုယ်တိုင်ပဲရကန်းစင်မော်တက်ပြီးတော့နသာရီမြပက်ဖြန်းပြီးတော့တိလမြန်ခံယူဆောက်တည်ပြီးတော့ရဲလာတဲ့ရွှေသင်္ကန်းနဲ့ဆုံးတာဖရာအလိုခံပါဗျာလို့ဆိုပြီးတော့မြတ်စွာဘုရားကိုအာရပါရနဲ့လှူတော့ပိဋကရေမြတ်စွာဘုရားကတထဲပဲအလှူခံတယ်တဲ့ဘယ်နဲ့ထဲအလှူခံလဲသင်္ကန်းကပါလာတာဘယ်နဲ့ထဲလဲဂေါတမီကြီးကဇွတ်လှူတာတာတော်ဘုရားတထဲကိုဝိတထဲကိုခြုံဗျာတာတော်ဘုရားနှစ်ထဲလုံးလှူခံပါဗျာနှစ်ထဲလုံးလှူခံပါဗျာမြတ်စွာဘုရားကတထဲတဲ့လူခံတထဲတဲ့လူခံပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကတန်နေတန်ကြီးဒိဏမဟာဖလံတန်ကြီးဒိဟိဂောရမီတန်ကြီးဒိဒိနေအဟိစေဝပူဇီတော်ဘဝိတာမီဂောရမီမေတော်ကြီးဂောရမီတန်ကြီးတန်ဃာတော်ရှင်သူမြတ်တော်ဟာဒိဏံပေးလူလိုက်ပါတော်ဒိဟိပေးလူလိုက်ပါတော်တန်ခေတန်ဃာတော်ရှင်သူမြတ်တို့ကိုဒိဏံပေးလူခြင်းဒီမဟာဖလံမေတော်ကြီးမှာကြိုးများလိမ့်မယ်တန်ခေတေဒိဏေအေစေဝပူဇီတော်ဒေတိမေတော်ကြီးဒီတန်ခေတန်ဃာတော်ရှင်သူမြတ်တို့ဟာဒိဏေပေးလူခဲ့သည့်ရှိသောအေစေဝငါဖရာကိုပူဇီတော်ပူဇော်ရမည်ပါပေသည်လို့ဘဂဝါဘုံတော်ကြောင့်စုအောင်လန်းသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝါစာကရုဏာရှိတာမေတ္တာအရှင်မိန်ကြားတော်မူလိုက်ပါပေသတည်းမေတော်ကြီးမဖရားကိုသင်္ကန်းတစ်ထည်လှူပြီးရင်ကျင်တ်တော်ကြံတဲ့တစ်ထည်သောသင်္ကန်းကိုတန်ကားကိုလှူလိုက်ပါတဲ့ဘယ်ကိုလှူခိုင်းလဲအေးတန်ကားကိုမေတော်ကြီးလှူရင်မေတော်ကြီးအကျိုးသိမ့်များသွားမယ်ကျိုးကျေးဇူးတွေအများကြီးရမယ်တန်ခေဒိဏမဟာဖလံတန်ခါကိုလှူခြင်းတည်းလည်းပဲငါဖရာကိုလှူတာနဲ့တူတူပဲမေတော်ကြီးတန်ခါသွားလှူတန်ခါသွားလှူလို့အဲ့ဒီလိုမိန်တော်မူတော့မြတ်စွာဘုရားရဲ့အနားမှာအဲ့ဒီချိန်မှာတန်ခါပေါင်းဘယ်လောက်ရှိတော့သူအပါ80ရှိတယ်ပြည်တိုင်းတန်ခါတော့အရေးတွေ့ဘယ်လောက်လဲတန်ခါလှူဆိုတော့ဘယ်တန်ခါကိုလှူရမှလည်းမသိဘူးတန်ခါတွေကအပါ80တောင်မှအဲ့ဒါနဲ့မေတော်ကြီးကသင်္ကန်းကြီးရှင်သင်္ကန်းကြီးကိုကိုင်းပြီးတော့တန်ကတာဒေမပါဗျာတပားမှထွက်ပြီးအလှမခံဘူးတန်ကတာဒေမပါဗျာတပည့်တော်တန်ခါကလှူပါတယ်ဗျာတန်ခါကိုလှူပါတယ်ဗျာအဲ့ဒီလိုအကျဉ်းကြီးအခါကပြောတော်လဲပဲဘယ်တန်ခါမှထွက်ပြီးတော့မေတော်ကြီးရဲ့လက်ထဲကသင်္ကန်းကိုအလှမခံရဲဘူးတဲ့ဘာဖြစ်လို့တုံးဆိုရင်မြတ်စွာဘုရားကလည်းဒီရွှေသင်္ကန်းကြီးကိုယုံနာမယ်အလူခံတဲ့ကိုတော်ကလည်းဒီသင်္ကန်းကိုယုံနာမယ်ဆိုဘုရားနဲ့အတူတူလို့ဖြစ်နေတယ်ဘုရားကလည်းရွှေသင်္ကန်းနဲ့ဒီကိုတော်ကလည်းရွှေသင်္ကန်းနဲ့ဆိုလို့ရှိရင်မြတ်စွာဘုရားနဲ့ဒန်းတူလို့ဖြစ်သွားမယ်ဒါကတစ်ချက်ပဲတည်းနောက်တစ်ချက်ကဘုရားရှင်တထဲကိုဝိပြီးတော့တထဲကိုခြုံနာမယ်ဆိုလို့ရှိရင်အလွန်တရာကိုမြတ်စွာဘုရားနဲ့ဒီရွှေသင်္ကန်းနဲ့လိုက်ဖက်တော်မူလိမ့်မယ်တင့်တယ်တော်မူလိမ့်မယ်လို့အဲ့ဒီလိုနှလုံးသွင်းပြီးတော့ဘေတံခာကမထပြီးတော့ရွှေသင်္ကန်းကိုအလှမခံရဲဘူးတဲ့အလှမခံဝင့်ဘူးတဲ့အဲ့ဒီအချိန်မှာအဇိတလို့အမည်ရတဲ့ယဟန်တပါအဇိတလို့အမည်ရတဲ့ယဟန်တပါကမြတ်စွာဘုရားသည်တန်ခါကိုလှူခိုင်းနေတာမေတော်ကြီးကိုကြိုးများစီရင်တော့လှူခိုင်းနေတာဖြစ်မဲ့အေးဒီရွှေသင်္ကန်းတထဲကိုငါအလှခံမယ်လို့ဆိုပြီးတော့သူ့ထက်သိခါဂုံဝါကြီးတဲ့ရှင်သာရိပုတ္တရာတို့ရှင်မမောက္ကလံတို့ရှင်မကတ္တပတို့အရှင်နုရုဒ္ဓတို့ယဟနာကြီးတွေလည်းအများကြီးရှိတယ်ဘေးသာကြီးအဲ့ဒီလဝဲရံလက်ရံရံအခသာဝကမဟာသာဝကကြီးတွေတပါးမှအလှမခံရဲတဲ့သင်္ကန်းကိုအဇိတလို့အမိရယဟန်ကထွက်ပြီးတော့အဲ့ဒီမှာအလှခံတာအညတရယဟန်ကအလှခံတာဘာကိစ္စနဲ့ထပြီးတော့အလှခံတာတော့ဆိုရင်မေတော်ကြီးကိုကြိုးကျေးဇူးများအောင်လို့ထပြီးတော့သူလှခံလိုက်တာအဲ့ဒါကိုဘိန်းတို့ဘိန်းသားရဲ့ပုရုษင်တန်ဃာတွေကလက်တို့ပြီးတော့တပါးနဲ့တပါးနဲ့ကဲ့ရဲ့ပြစ်တင်ကြတာ
ဒီကိုယ်တော့လည်းကွာလူလေကြီးလို့လို့သူကိုယ်သူဆရာကြီးလို့လို့ဘဲနဲ့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ရှင်မကသပတို့တောင်ထပြီးတော့အလူမခံရတဲ့သင်္ကန်းကိုဒီအညတရတာမန်ယဟန်တပါးကဘာကိစ္စနဲ့အလူခံရတာလဲလို့တီတိုပြစ်တင်စကားတွေပြောဆိုနေတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကသင်္ကန်းအလူရှင်ဖြစ်တဲ့မိတွေတော်ဂေါတမီကြီးနဲ့တန်ဃာတွေရဲ့တန်တရာကိုပယ်ဖြောက်ပါစေခြင်းအကျိုးငါတဲ့မြတ်စွာဘုရားကအဲ့ဒီမှာဘာထလှုပ်လိုက်တုံးလို့ဆိုတော့မြတ်စွာဘုရားရဲ့အနားမှာဘုရားကိုပြုစုစောက်ရှောက်နေတာညီတော်အာနန္ဒာဘယ်သူလဲမရေသားရေညီတော်အာနန္ဒာကိုခေါ်လိုက်တယ်ချစ်သားအာနန္ဒာငါဘုရားကိုနမင်းကြီး၄ပါးဆက်တာထားတဲ့တပိတ်ဘုန်းကြီးတို့မြတ်စွာဘုရားဟိုးလင်းလုံးမင်းအောက်မှာဘုရားဖြစ်တော်မူပြီးတော့9ရက်9လ49ရက်စံပယ်တော်မူနေတဲ့ကာလကမြတ်စွာဘုရားလင်းလင်းမအောင်မှတည်င်းသုံးနေတော့ဘုန်းကြီးတို့ဒီမြမပြည်သားဖြစ်တဲ့ဥက္ကလာပကသွားတာတပုတ်သားနဲ့ဗန္လိကကုံတဲ့ညီနောင်တို့မြတ်စွာဘုရားကိုဖူးတွေ့ရတဲ့အခါကျတော့မြတ်စွာဘုရားကိုအဲ့ဒီမှာပြာမုတ်ဆုပ်တွေကတ်တာကတ်တော့မြတ်စွာဘုရားလက်ထက်မှာတပိတ်မရှိဘူးတပိတ်မရှိတော့မြတ်စွာဘုရားလက်ထက်မှာတပိတ်တော့မရှိတော့ဘုရားကိုတပိတ်လှူဖို့လို့ဆိုပြီးတော့တတရထဝိရုံလကဝိရုပကကုဝေရဆိုတဲ့နမင်းကြီး၄ပါးကသဘိတ်ကြီး၄လုံးကြောက်ညိုရောင်အစင်းကြီးတဲ့သဘိတ်ကြီး၄လုံးကိုနမင်းကြီး၄ပါးကထမ်းပြီးတော့ယူလာတာဘုရားကတဆူတဲ့သဘိတ်က၄လုံးဖြစ်နေတာအဲ့တော့မြတ်စွာဘုရားကကြိုက်သူ့တလုံးအလှခံရင်လည်းပဲဟိုနမင်းကြီးကစိတ်မကောင်းဖြစ်အောင်ပဲတတရထနမင်းကြီးသဘိတ်ကိုလှခံရင်လည်းကုဝေရနမင်းကြီးကစိတ်မကောင်းဖြစ်အောင်ပဲကဲယူလာခဲ့ကွာဆိုပြီးတော့တပိတ်လေးလုံးကိုမြတ်စွာဘုရားကဘယ်ဘက်လက်ဝါးပေါ်မှာတပိတ်လေးလုံးလို့ထတ်တယ်။ညာဘက်လက်ဝါးနဲ့တပိတ်တွေကိုဖိချလိုက်တာ။တပိတ်တစ်လုံးနဲ့ဖြစ်သွားတယ်။အနားက၄ရစ်တဲ့။အရစ်ဘယ်နဲ့ရစ်နေလဲ။၄ရစ်ပါဘုရား။အနား၄ရစ်နဲ့ကြောက်ညို့တပိတ်ကြီးတစ်လုံးဖြစ်သွားတာ။အဲဒါကြောင့်အဲ့ဒီတပိတ်နဲ့တပုတ်သားနဲ့မလီကတော့ကုံတဲ့ညီနောင်တို့လှူတဲ့ပြာမုတ်ဆုပ်တွေကိုမြတ်စွာဘုရားကဖုံးပေးတာ။အဲဒါဟိုလင်းလုံးမင်းအောက်မှာရထားတဲ့တပိတ်အဲ့ဒီတပိတ်ကိုမြတ်စွာဘုရားကတောင်းတဲ့ चित ္တအာနန္ဒငါဖရလက်တော်တဲ့တပိတ်ဆက်ကဆန်းဆိုတော့မှအဲ့ဒါညီတော်အာနန္ဒကမြတ်စွာဘုရားလက်တော်တဲ့အနားလေးရည်နဲ့နမင်းကြီး၄ပါးလှူထားတဲ့တပိတ်ကြီးဆက်ကလိုက်တဲ့အခါကျတော့မှမြတ်စွာဘုရားကဒိဋ္ဌံပြီးတော့အဲ့ဒီကြောက်ညိုများတပိတ်တော်ကြီးကိုကောင်းကင်ကိုလွတ်တင်လိုက်တယ်ဒီတပိတ်တော်ကြီးဒီကောင်းကင်ကိုပြန်တက်သွားစေဆိုတော့ဘုရားတာကြီးချက်လေရင်နဲ့ကိုမြန်တဲ့တပိတ်ကတခါတည်းဘုရားဒိဋ္ဌံပြီးလွတ်လိုက်တာလက်ခဏတော့တပိတ်ပြောက်သွားတယ်ဘယောက်တော့မှမသိတော့အဲ့ဒါနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကညီကြောတာယုံကြောင်းတော်ကနေပြီးတော့ဒီတပိတ်ကြီးကိုစက်ကြဝလာတိုက်အတွင်းကိုဒိဋ္ဌံနဲ့လွှတ်လိုက်တာတန်ခါအပ္ပ80ကြည်နေတာပြီးတဲ့အခါကျတော့မှဘုရားရှင်ကိုရောင်မြတ်ကမိန်တော်မူတယ်ခြေသားတို့ငါဘုရားဒိဋ္ဌံပြီးတော့လွှတ်လိုက်တဲ့အဲ့ဒီမြတ်တပိတ်ကိုယူနိုင်တဲ့ယဟန်ရှိရင်နောက်ကနေလိုက်ယူကြစေလို့မိန်တော်မူလိုက်တာတန်ခါအပ္ပ80တပားမှတုတ်တုတ်မလုတော့ဘူးဘုရားနာမှာတည်င်းသုံးနေတဲ့သင်္ဃာတော်80တပားမှတပိတ်နောက်ကိုမလိုက်ကြအောင်အေဒီတော့မှမြတ်စွာဘုရားရှင်ကိုရောင်မြတ်ကအဇိတယဟန်ကိုခေါ်ပြီးတော့ခြေသားအဇိတငါဘုရားဒိဋ္ဌံပြီးတော့လွတ်လိုက်တယ်မြတ်တပိတ်ကြီးကစัจ java လာအနန္တကိုရောက်သွားပြီအဲ့ဒါခြေသားသွားပြီးတော့ယူခဲ့ပါလို့ဘုရားရှင်ကိုရောင်မြတ်ကမိန်တော်မူတော့အဲ့ဒီအသီတယဟန်ဟာမြတ်စွာဘုရားကိုရိုသေသွားရှ िख ိုးပြီးတော့ကောင်းကင်ကိုပြန်တက်သွားတာဘုရားသားရဲ့9မိနစ်မကြာဘူးချက်ချင်းအဲ့ဒီတပိတ်ပြန်ရောက်လာလက်ထက်မှာပါလာတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်လက်တော်တဲကိုမြတ်တပိတ်တော်ဆက်ကလူတန်းတော့မှာအသီတယဟန်ကိုဘေးအတန်ဃာတွေကစိတ်ဝင်စားလာတယ်ဟာဒီကိုတော့အညတရယဟန်တပန်းလို့အောင်းမိနေတာဒီကိုတော့ဟာအညတရယဟန်မှမဟုတ်ပဲနဲ့ဇံရထားတဲ့ယဟန်ပဲအဲ့တော့အဇိတယဟန်ကဘသူရဲ့သားတော်ဆိုရင်ဘုန်းကြီးတို့ပရိသတ်ရေအဇတတမင်းနဲ့ကင်စနဒေဝီတို့ရဲ့သားတော်တဲ့အဇတတရဲ့သားတဲ့ဘသူရဲ့သားလဲပေပိတာရမင်းကြီးရဲ့မြေးတော်ပဲဇိတယဟန်ကအဲ့ဒါအဇတတဟာဖခင်ပေပိတာရမင်းကြီးကိုတတ်ပြီးတဲ့နောက်မှာအဇတတတန်ဝေကတွေရပြီးတော့
ငါကြည်ညိုရတယ်ဖရာရဲ့အမွေဆက်ခံဖို့လို့အဖေကိုတက်ပြီးတော့ကောင်းစွာနောင်တတွေရလို့မြတ်စွာဘုရားထံကိုသွားလို့တာမညာဖလာတုတ်တန်ကြီးနာကြတဲ့တဆောင်မုံလာပြီနေမှာအဲ့ဒီကစားပြီးတော့မြတ်စွာဘုရားကိုကြည်ညိုလိုက်တာမပြောနဲ့ဒါပေမဲ့လို့သူကိုယ်တိုင်သာသနာတော်ထဲဝင်လို့မရဘူးဘုန်းကြီးတို့သာသနာတော်ကိုရှင်ဟံဘဝနဲ့ဝင်မယ်ဆိုရင်အမေတတ်ထားတဲ့ပုဂ္ဂိုလ်မဖြစ်ရဘူးတဲ့အမေတတ်ထားတဲ့ပုဂ္ဂိုလ်ဆိုရင်သာသနာတော်ဝင်ခွင့်မပေးဘူးမတုကာတဲ့ကပိတုကာတဲ့ကအဖေတတ်ထားတဲ့ပုဂ္ဂိုလ်လည်းမဖြစ်ရဘူးတဲ့မတုကာတဲ့ကပိတုကာတဲ့ကအရဟန္တာကာတဲ့ကယဟန္တာကိုတတ်ထားတဲ့ပုဂ္ဂိုလ်ဆိုရင်လည်းကိုရင်ကဥစဉ်ကလုံးဝဝဲလို့မရတော့ဝင်ခွင့်မပေးဘူးမြတ်စွာဘုရားကနောက်တဲ့ကလောဟိတုပ္ပါတဲ့ကမြတ်စွာဘုရားကိုတွေးထွက်အောင်သစ္စာဘုရားခန္ဓာကိုယ်ကတွေးထွက်အောင်ဘုရားကိုလှုပ်ကြံမှုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကိုရှင်ဟံပြုခင်မပေးဘူးမြတ်စွာဘုရားကတန်ခဗေဒကတန်ခါရီအသင်ခွဲတဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲသင်္ကန်းဝတ်ခွင့်မပေးဘူးဆိုတော့အဇတတကအဖေကိုတတ်ထားတဲ့ကံကြီးရှိလို့သူသင်္ကန်းဝတ်ချင်တော့လည်းပဲအဇတတသည်ဘုန်းကြီးတို့ပြည့်တိုင်သင်္ကန်းဝတ်ခွင့်မရရှာသွားပါဘူးဒါကြောင့်မို့လို့ငါကြည်ညိုရတဲ့ဘုရားငါသာသနာတော့ကြည်ညိုရတဲ့သာသနာမှာအမွေဆက်ခံဖို့ဆိုပြီးတော့အဲ့ဒီသားတော်အဇိတမင်းသား16နှစ်သားအရွယ်မှာဘုန်းကြီးတို့ပြည်တိုင်မင်းသား900အချံရံပြီးတော့အဇတတကသူ့သားလေးကိုသင်္ကန်းဝတ်ထားပေးတာအဇိတတဲ့ဘယ်သူလဲလဲအေးအဇိတယဟန်ရဲ့ဘဝဇလန်းကအဲ့ဒါပဲပြည်တိုင်ရေအဲ့ဒီတော့အဲ့ဒီသင်္ကန်းကိုလှူတဲ့ပွဲမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကချက်သားတော်တဲ့မိတွေတော်ဂေါရမင်းကြီးရွှေသင်္ကန်းလှူတာကိုအဇိတယဟန်အလူထွက်ခံတော့ကမင်းတို့အဇိတယဟန်ကိုအထင်သေးကြတယ်အေးအဇိတယဟန်ဟာတိမ်ဖုံးနေတဲ့နေမင်းနဲ့တူတယ်ပြာဖုံးနေတဲ့မိခဲနဲ့တူတယ်မြေမှုန့်နေဖုံးနေတဲ့ဗရမယယရဏနဲ့တူတယ်မြေကြီးထဲမှာမြုပ်နေတဲ့ရွှေအိုးနဲ့တူတယ်ပွင့်လူလူဗရုံမကြားနဲ့တူတယ်ယုဂံတို့တောင်းတဲ့နေတဲ့နေလွန့်လင်တဲ့တူတယ်။ဖျားဖြစ်ဖို့ရမျိုးစေးနဲ့တူတယ်။ပါရမီဖြစ်ပြီးသောဖျားအလောင်းဖြစ်တော်မူတယ်။နောင်သောအခါမှာဗတ္တကကဘာမှာပွင့်တော်မူမယ်နောက်ဆုံးဗုဒ္ဓအရင်မေတ္တရာဖျားဖြစ်ပါတယ်လို့ဘေကဝါဘုံတော်၆ဆုအောင်လံသူဖြစ်တော်မူသောဖျားရှင်ကိုရောမြတ်ကအဝါစာကရုဏာရှိသာမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်း